အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel ရကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် Channel ရကနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စုံထီဥပတာနှင့်တောင်လုံးကြိုင်တိပန်းဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုတင်ဆက်ပေးတော့မှာတော့ကျွန်တော်နောင်ပဲဖြစ်ပါတယ်ခင်ဗျာဇာတ်လမ်းလေးကိုမထုတ်လင့်ပေးခင်မှာကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါရစေခင်ဗျာတကူးကဆုံဆိုရင်တော့တောင်မာကြီးပေါ်ကဖြတ်တိုက်လာတဲ့လေတွေထဲမှာတင်းတင်းပြန့်ပြန့်ရနတ်နေလဲပါလာတတ်တယ်ဗျ။တောင်မာကြီးဆိုလို့လည်းမင်းကလေးတောင်လို့တော့မထင်လိုက်နဲ့ဗျ။အကြီးတဲ့အရာမို့လို့မတက်ပြီးတော့ခေါ်လာပြု။မဆိုတာမိမဆိုတဲ့အဖိုအမကိုပြောလာတယ်မဟုတ်ဖဲနဲ့ကြီးမားတာဆိုရင်တော့မထက်ပြီးတော့ခေါ်ကြတယ်ဗျ။အဲဓာတ်တွေမှာတောင်မှပဲအရွယ်ကြီးကြီးနဲ့ဓာတ်ကိုဓမားတဲ့။အခြေချောင်းမှာတောင်မှအကြီးဆုံးခြေချောင်းကြီးကိုခြေမ။လက်ချောင်းမှာလည်းလက်မတယ်လေ။မြေချောင်းဆိုရင်လည်းချောင်းကလေးကိုချောင်းသွဲချောင်းကြီးကိုတော့ချောင်းမကြီးလို့ခေါ်ရကြတာမလား။အတောင်ဆိုရင်လည်းတောင်ရိုးတောင်ထွတ်တောင်ကြီးကြတော့လည်းတောင်မကြီးလို့ခေါ်ကြတာပေါ့ဗျာ။ကျုပ်တို့ရွာကနေတက်သွားရင်တောင်ရိုးကလေးဘုံနေတဲ့ဘက်မကျိုးခင်တက်နိုင်နေဗျ။အဲ့ဒီတောင်ရိုးကနေဆက်တက်သွားရင်တော့တောင်မကြီးဘုံတက်နိုင်တယ်။တရက်လောက်နီးပါတော့တက်ရတာပေါ့ဗျာ။ကျုပ်တို့ရွာအနောက်တောင်ဘက်တကြောကိုကြည့်လိုက်မယ်ဆိုရင်တော့မှိုင်းပြပြမှုန်ရီရီနဲ့တောင်မကြီးရဲ့အလောက်ကိုလည်းမြင်တွေ့ရတယ်ဗျ။အခုလုံတွေရောက်ရင်တော့တောင်ဘုံကအင်ဂျင်ပင်ကြီးပွင့်ချိန်ပေါ့ဗျာ။အင်ဂျင်ပင်ဆိုလို့လည်းနှစ်မျိုးရှိသေးတယ်ဗျ။အောက်ပြည်ဘက်ကပန်းပွင့်အကြီးကြီးတွေပွင့်နေပန်းအင်ဂျင်ဆိုတာလည်းရှိတယ်။တစ်နှစ်ပတ်လုံးပွင့်တယ်လို့တော်လဲမွေးတယ်ဗျ။ကျိုးတို့အထက်ဘက်တောအုပ်ထဲမှာပေါက်တဲ့အင်ဂျင်ကကြတော့တစ်နှစ်ပတ်လုံးမပွင့်ဘူးဗျ။ပွင့်ရင်လည်းအပွင့်သေးသေးဝါဝါကလေးတွေနဲ့ပဲပွင့်တတ်တာ။တစ်အင်ဂျင်လို့လည်းခေါ်ရင်မမှားဘူးပေါ့ဗျာ။တစ်အင်ဂျင်ပွင့်ကလေးတွေရဲ့အနံ့ကလည်းတင်းတင်းကလေးနဲ့တမျိုးလေးမွေးတာဗျ။အနီးကနန်းကြည့်ရင်တော့တိတ်မမွေးတတ်ဘူး။အင်ဂျင်အနံ့ကလည်းဝေးလေကြိုင်လေပဲဗျ။ຫນွေလေအဝေးမှာအင်ဂျင်နဲ့မွေးမွေးလေးကိုရှူရှိုက်လိုက်ရတာလေအမောပန်းကိုပြည့်ရော့ဗျ။အညာရဲ့ရဲ့နဲ့လို့ဆိုရမလားအင်ဂျင်ပင်နေဝေးနေအောင်ပွင့်ပြီဆိုရင်တော့တော်တော်လုံးမွေးတောင်တောင်လုံးကြိုင်သိင်းနေလို့လေတောင်လုံးကြိုင်လို့တင်စားပြီးတော့ခေါ်ပေါ်တတ်ကြတာဗျဥပဒါကြီးကျုပ်တောင်ရိုးဘုံတက်အောင်မယ်ဗျလိုက်ခဲ့မလားကျုပ်လာခေါ်တယ်ဆိုရင်ဥပဒါကြီးကသူ့ကိုဘာအသုံးချအောင်မလဲဆိုပြီးတော့ထင်နေတော့တာပဲဗျဒီတစ်ခါကျုပ်ခေါ်တာတော့အင်တင်နေနဲ့ဗျအင်ရှိကိုပြစ်မှာရေနွေးပူပူတစ်ခွက်ကိုမှုတ်တောင်းရင်ကျုပ်ကိုမျက်မှောင်ကြီးကျုံပြီးတော့ကြည့်နေတာမင်းကတောင်ရိုးဘုံဘာသွားလို့မလို့လုံးကတခြားတော့မဟုတ်ပါဘူးဗျာအင်ဂျင်သာတော့ရှာမလို့ဗျာဒါနဲ့ဥပဒါကြီးလည်းအသားလုံရင်လိုက်ခဲ့ပါဗျာဥပဒါကြီးကလည်းတစ်ချက်စဉ်းစားကြည့်တယ်ဗျာဟာအေးလေမစိုးပါဘူးကွာငါလည်းလှဲတော့ကွာလုံနေတာဆိုတော့ဂိုင်းကွာကောင်းကောင်းတွေ့ရင်တော့ငါ့ကိုပေးပါကွာဟာအချင်းချင်းတွေကိုပြောစရာလားဗျာကဲဒါဖြစ်ရင်ကျုပ်မနှက်ဖက်မနှက်စောစောတောင်ရိုးပေါ်တက်မယ်ဗျာဥပဒါကြီးအသင့်သာပြင်ထားအော်မာမင်းရမြန်ငါ့ကိုပြောရတယ်ရှိသေးတယ်မင်းသာနောက်မကြစီနဲ့ကွာကျုပ်လည်းဥပဒါအင်းကနေပြန်လာခဲ့တယ်ဗျအင်းချင်းသားဆိုတာတစ်သားအဖြစ်သုံးလို့ကတိတ်ကောင်းတာဗျကျုပ်တို့အိမ်မှာတော့လှဲတောက်ခွထဲယိုးနောက်ပြီးတော့လဲဝင်ယိုးဖြစ်သုံးကြတယ်ဟိုတခါလဲဝင်ယိုးကျိုးသွားပြီဆိုတော့အိမ်မှာလဲဝင်ယိုးကအပေါမရှိတော့ဘူးလေအဲဆွေမျိုးတွေကလည်းဝင်ယိုးလိုတယ်ဆိုတော့အင်းချင်းပင်တပင်လောက်ကောင်းကောင်းရှာပြီးတော့ဝင်ယိုးခွဲယူကြရုံပဲပေါ့ညနေထမင်းစားပြီးတော့အေးရေးဝအောင်အိပ်မယ်လို့ကြံလိုက်တယ်ဒါပေမဲ့အခုမှထမင်းစားပြီလားဆိုတော့လဲတန့်အိပ်လို့လဲဘယ်ဖြစ်ပါမလဲဒါနဲ့ပဲကုတ်ပြင်းမှာဒူးတင်ထိုင်ရင်တောင်စင်းစားမြောက်စင်းစားပေါ့ဗျာအဲ့ဒီအချိန်မှာတောင်ရိုးဘက်ကနေလေအဝေးမှာတော့အင်ဂျင်မန်းနဲ့တင်းတင်းလေးကလည်းနှာခေါင်းထဲကိုဝင်လာတယ်ဗျ။မွေးလိုက်ကြိုင်လိုက်တာဗျ။ရင်ထဲကိုအေးသွားတာပဲ။အလကောင်ကြီးအလကောင်ခြံထဲကိုဝင်လာတာကတော့ငဆွေနဲ့ကာလာသားသုံးလေးယောက်ဗျ။သူတို့ဝင်လာပြီးကျုပ်အနားမှာလာထိုင်ကြတယ်။ငဆွေဆိုတာမျက်လုံးဆွေနေလို့အဲ့ဒီနာမည်ရထားတာပေါ့ဗျာ။သူများတွေလိုမျက်လုံးကစုနေတာမဟုတ်ဘဲနဲ့ဘယ်ဘက်မျက်လုံးကဘယ်ဘက်ကိုကြည့်ပြီးညာဘက်မျက်လုံးကညာဘက်ကိုဆွေနေတာဗျ။မသိရင်တော့ပုတ်တင်ကောင်ရဲ့မျက်လုံးလိုပေါ့ဗျာ။ငါဆွေနဲ့လမ်းသွားရင်စိတ်ချရတယ်ကွာအဒီကောင်ကဘယ်ဘက်လဲမြင်ရတယ်ညာဘက်လဲမြင်ပြီးသားဆိုတော့မြင်ကွင်းကျေတာပေါ့ကွာဒါကတော့ကျုပ်တို့စနောင်နေကြစကားပဲဗျငါဆွေကတော့စိတ်တော့မစိုးပါဘူးဗျအဲကျုပ်တို့စီမှာတော့သူများရဲ့အားနည်းချက်ကိုအဲ့ဒီလိုစနောင်တာလဲထုံးစံဖြစ်နေပြီအခုခင်များဆိုရင်တော့လူချင်းချင်းနှိမ်ချတယ်လို့ပဲထင်ကြမလားတော့မသိဘူးဗျဘယ်ရလာစိတ်ချရမှာလဲကွာငါဆွေကဘယ်ညာဟိုသားတပြိုင်တည်းမြင်ရတာအရှိတော့မမြင်ဘူးဟာလမ်းသွားရင်အောက်ကငုတ်ကိုခလုတ်တိုက်ပြီးတော့ချော်လဲမှာကွာကာလာသားတယောက်ကအရှင်ဖောက်လိုက်တာမလို့လေကျုပ်တို့လည်းဝမ်းရီလိုက်ကြတာပေါ့ဗျာငါဆွေကတော့ကျုပ်အနားကိုကတ်လာတယ်ဗျအလကောငါတို့ဒီညကွက်ထော်တို့အိမ်ကိုသွားနိုင်မလို့ကွအာဖြစ်ပါမလားငါဆွေရာကျုပ်ကအစော်ကြီးတောင်ရိုးပေါ်တက်အောင်ပါနော်အာကွာဖြစ်ပါတယ်ကွာတိတ်လည်းညစ်မနက်ပါဘူးလိုက်ခဲ့စားမှာကွကျုပ်လည်းခေါင်းညိတ်လိုက်တယ်ဗျနိုင်တယ်ဆိုတာကျုပ်တို့အရက်ရဲ့အခေါ်ပေါ့ဗျကျုပ်တို့ဘက်ကအိမ်နေမှာအိမ်ကန်းကျမ်းပေါက်ကလေးတွေကိုလက်တဝါးစာဖွင့်ထားတဲ့နေရာရှိတယ်တချို့ကြတော့လေကျန်းကိုပြန်ဖုံးလို့ရအောင်လှုပ်ထားတာပေါ့ဗျာအဲ့ဒီအပေါက်ကနေပြီးတော့အပြိုလူပြိုတို့ကအချင်းချင်းနှိုက်တယ်ဗျနှိုက်တယ်ဆိုလို့လေတမျိုးတော့မထင်ပါနဲ့ဗျလက်နဲ့နှိုက်ပြီးတော့အချင်းချင်းလက်ကင်ကြတာဗျ
Tau tu tau nasi sura le, tani kong lom ne lene piat deh lu, masih uli biar. Yaujali ale, yaujali ale ya, mengali ale, mengali ale ya, lom lom jah arau. Tiro, dagu deka cing dewo, cing ale masih u. Kulo nyasa ino, abio lubio lu ale, tiyauka imo a, tiyauka in auka cing dewo biro, cijang cijang biar jah. Adiani desenta la ino, abauka ni lecing kain biro, luan jah arau biar. Ngasuya nyamane pulu da biar biar. Ajar tau lai tu cing sulai nesu ino, kuat toru inu, cudu yaudo nyaku nai kan tada lau cibi. ยาโกนายสุรจดูยาลูดีจ้ากันรอไอ้ยาเวงเจียงบ่เปียก็เลยเรื่องส่วนนอตีดองยาหนีเราไปเรื่องสิมีมิชิโร่เลยยาส่วนมีกว่าหมู่บีโร่ไอ้จ้ารอเราไปมันนั่นส่วนเลยต้องนายลีนายเราส่วนอาลงลูลูว่าโน้จ้าบีมาละไอ้กวาดเท่ามารู้ไอ้หน้าเชียงซีโยอัตตาโจ้ได้บีโร่กวาดเท่ามาไอ้เด็กข้างเอากูลากเอเดียเปียงาสุยาโร่โจ้เดินเชียงเชลูชาบีดาสุโร่ป้ามารู้มันรู้ว่าจดูยาบีโร่ไอ้เอากันนี่หน้าอดันลูลูอัตตาบีไลโต้ไอ้โมกันนี่มีกว่าเล
ကျောင်းကြီးမလို့အပေါက်ထဲကိုပြေးပြီးတော့နှိုက်တာပေါ့အဲ့ဒီအချိန်မှာပဲအပေါ်ကနေအိုးတန်ကြတယ်ဟတ်တော့ခွေအိုးတန်ကြပြီးတော့မကြပါဘူးကျမ်းပေါက်ကနေရေတွေကြလာတယ်ဗျအဲ့ဒါလည်းအထရှိတယ်ဗျအပြိုတွေကသူတို့လာတွေ့တဲ့သူကိုပြန်စီလိုတဲ့အခါမှာရေနဲ့လောင်းချတတ်တယ်တချို့ကတော့မြင်မြင်ကဲ့ရင်တော့လေရေတွေရွှဲသွားတာပေါ့အဲကျုပ်တို့လည်းရေတွေလာစင်တယ်ရေတွေကလည်းခန့်နှွေးနေရေဗျဟဲ
ตีรีมันตีบิโรจ้าดูเลยทวีเกจาวอยู่อยู่งั้นสุยาเลยตีรีสูเชียบิโรตีนันนี่มองทุนีดาวอยู่จ้าบิโอไม่นีดาอะไรอับปากอับปิโอลูบิโอนั่งยองเดียมก้าวอยู่ยาเบสุยอับปากพูนบิโรชูชูปันชาลูเลยยาตีเลยอยู่อะคุณอาจารย์เลยอาจารย์รอกวัดชอบมีเดินไม่เบียบพอเราตีโนบิโรอับปากพูนบิโรตีท่าปันน่ะนี่มาบ่เบียบเอากระงั้นสุยาเลยนั่งดูแลตัวผมยาเลยเบียบ จู่ๆเลยงั้นสุยูจีบีโร่ยี่เล่ละพับเป็นโมเวบิวตอนนี้เป็นอินเดียยอดเซนายจ้าเซนายทูวีบีอ่ะเจ้ามาตีเลยตะกงเจ้าจะชูดังท่าตอนนี้จ้าเจ้าเลยตีบีเรนี่อะไรซีบีโร่กำลังกันให้เอียร์เราละบ่บีอ่ะมันน่าสู้ๆท่าออกมาไม่ละเฮ้โต๊ะแต่ไม่กองเลยไอ้บ่จีนี่บ่ละนี่โน่เรียกจีว่าออกมาเอ๊ะไม่ยังสุญญ์ยันจ้ารู้มาเจ้าเลยโน่เรียบีอ่ะนายูจีเลยรู้คนนายทูรู้อะไรรู้มาเอียร์นี่มีอะไรทับบีมีบุเรียสาตัวไหนละบ่บีอ
Jauh le insi u biar tua biro, sana tuari u bo. Mian ada cile si biro, mih biar tarik temi u biar lu sara bo biar. Ma bai u aguin liri lu biro, jauh tarik jauh ye. Nau biro dia di kelir liri. Temi u nazi le san biro, abawa mih be san jauh le piulai. Jauh dua mana sa bibi bo biar. Sa tau biro tada ye le, tau ne pinjaman lu aite u le luarari u kemangkaran kau te biro. Aimo ane biar san biro, le san ya bo. Cipa gan ni ma cium syarat sura, ni nolu kau ni u biar lah. Ha. Amiya lebya, amiru drama cipa gani cium syalu labya, jauh ni ya, bungai drama. Jauh le lesen ni ni biola biro, lewo kongde bi, ayah ni amiya mau cak kira biu. Di dekat lor jauh dia terba, uba dahi insyu yau do, uba dahi ya, tu insyu kubi ma lewe ku becha biro, tiny biya. Jauh le yau do, jauh ku cium ni cium, tiang di le cium biya. Dah lagu amiya mana soso, eh? Jauh le bama ma biola ino, tua piro labo biya. Uba dahi lewo dah lari suami, jauh le lewo dia mungai rapiu. Jauh hari gule yau do, jauh uli dia, jauh gu dia lay lari biak. Jauh biar negona yau do, ngasuya mian lari subuh biro, tiny do lah biu. Hei laga, ngale lay mekwa. Abia, jauh do tang yubo dah mano, muncul lah ma biang ma biak. Yau ada gua ngale mekia. Ngasuya do, wajah teh kudo kune lewo kong dah lari biu, jauh le mnyeno uli, apa le yau lau. Biro ngasuya le, niya tadi jual le biar ni bisuro, jual ni mama ni bener, siang jine tu bobo biar. Jauh tu le, cuala jala le, ni le mama dekik ma, tang yu ciu yau ke le. Nuari yu lo, je oma cige biro, dore yu dake la bobo biar. Jauh dia garo le sang biro, jen yu ke le biar. Terolong le, in jin jinan ni, ten ten ku mui ni la biar. Jauh gar le iku le biro, tar le ne siya tete. Uba dah iya le tang in terolong pay biro, kong iya le maba mepet day le biar. Jauh tu naga ngasuya lo. Jauh amia sahut tahu teh bilai deh, kan orang liu bai biro, pasang tan biro, lay kira bo biar. Uli ale temeh hente lale tangli bai biro, sah lay kira bo. Jauh teh u yaudo, jauh piar kubo ma pak hente biro, ayah teh bilai deh sahzi aru nenezi ju biro teh lay deh. Uba dah iya lo konya teh deh, si boli teh lay teh biro. Tawai tawai mia kamia, deh kong wa kong yau, sah ma jawa, begi yau le sah show ba. Ali lo tawai tawai niu mia biro, sah dah kira bo biar.
ตอเทียเลยเต็มเป็นตอตอเมียเมียอ่ะรอหน่วยเยอะปูดันโอ้ขันอ่ะบีเยอะไม่ใช่เป็นเนี่ยชาวตัวนี้บีไม่เลยเอ็งจีนเป็นเนี่ยอ่ะรอเป็นวาวาเนี่ยไล่เนี่ยเป็นเนี่ยรับอยู่ตอเดินเลยมาเกาะดิวเอ็งจีนยอดเดียเลยเส้นสูงนี่รับไปตอจะก็เป็นลีเดียตีราจังมุลเลยเต็มกองกองต้องโนไม่เอาอยู่เปล่าเจ้าดูเลยตอเลยนั่นเนี่ยนั่นน่ะอีเล่าจ้ารอมาตอจะยังลีดคู่ยกให้จ้าตอจะยังเนี่ยมาเลยเต็มจีวาจีป้อเลยมาจะว่าอยู่เ
lay, bobby, or send me a bobby. A jolly engine or copo, loaded a bob. Uva da yer a jogo, tiny genie. Arima venga suya saro of you. A napano kumegua, joa yong in, joa lulile, loji magua. Nasuya gen, jodi bari. Jacoma long, dobi chole, bari. A chidu gutrole, pansy genupima bobby. Dane venga suya or domo, deadwari. A jolly a pin by shinny woo. Doma zia shida, doma bido, a pin with salt lay a bobby. A piano, tato, majiwao. Tapi macam engine nasura, mana mala? Eh, jodoh abang itu lebiro, atau gua mohon jawab dia. Uba daro abang muka jenuh dia, cuci biro, tahu ni aku teni lah. Eh, jodoh ale kain ni pih biro, abang itu pan pih pun lawan dia. Adik cik mangga suri dia kau, cilen je ini biar lah. Abang ni leh ngga suri, macam pan doa kum lusu. Ngga suri aro, bapa mama biar bene. Jodoh na, jodoh ini kubo sangjong teni biro, jodoh jini lah dia. Ngungung awi. Ngga bayi sari gua. Nasuya tak awak ya biu? Ni ada monu biru orang, doro jani biru lo. Jodoh le lalu sahul le sah tapi lo, temen sahul biar apa? Adi tau mah, jauh piari le boleh biu. Jauh piari di cek cek kali, temu piari di cek ni balau ciri. Adi jodoh le jauh piari biu mah, suwan tan biru, ayah telar le temen dodiu pun biru, sahul lalu jalan apa? Kata nasuya bama bama lau suro, jauh sama temen dodi ane tu kui juga apa biu? Uwa dah lo tu lui teh temen dodi kliu tau biru pilih de. Pehlo liye khenyin di jek liye paare bia. Adudu saara suro hiniu phile biro saara po bia. Ami yaro jowdwe phwewayaya te bilay baare. Tiya dikale re liye suyin le anago mui ni rabe. Tawi me jowdi ima saa bau bia. Nga sui sure gongbo saa jije bia. Tu tami kweiran u tong lo loone gong saa doa yo bio. Saa ume nga saa jen di. Jowle jowtimi ro teya dawaku tate bilay de. Jow pien tong lo saa lao be jeno ra bia. Nga sui yaro tu le wa yine jowte bilay de tami niu ne de. Biro uba dah ide lara cai ni apa he ni usang biro, latih mah sulai piang lawan ni apa? Biro dia dikelir deh datang teh biro, adi dalogu besar teh usyogan itu bi miao cahai dah, miao lagi dah biang ni ne biro, ah, dia kau iya kelasa sara ugu, ha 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 ha, uba dah iya si bi mele, juga mizi ni mubio, ah jom ngasui uji lagi do, miao lawan dia, jadi mami lawan lo ni ni apa? Amu iya iya le totoli piang doar, sekarang biro lale wei doar apa? Sao me, ngapai mau ada? Jauh leh ale, thamiu, downiu, pakai biru, lulu bubu telah ramu leh. Ngasui lulu lagu sana yang lulu, thamiu down, lembi lagi dia. Ngasui ada bama biru nyamu biru ne, thamiu down ne apa he niu, kong long teh biru, long liri lulu biru, saro ramu biru. Thamiu down ne malle, thamiu nalu jalu lulu, jadi me teh maye biru. Ngasui ada ayah payah, telung biru telung saro ramu. Oh, me ni lagi dah gua. Ngah ini jual ale he do pihu, me do ale he. Uba dah iya biru lagi biru, tu leh ego pun ne biru. Enau biro luai teh ani, jepang jodoh cang tau biro ngasui si ma cah bilai. A jauh le sajin apa biar, tapi me ngasui ya mian ebiu. Jepang u biro ngan me ya gay de biar. Jepang daru isu ale tui lai tu bisa teh wen wala. Oma jepang u dong ma, a cang lai bisa teh tau tuan biro terjujur ne wah ni dia. Ngasui u biro jodoh alon le lain ebi biar, tapi me tau dong ma biar dia. Jauga uwa da u jilai do tu le ti ni de bung ma be. Heya, ngajo saung mula gua. Ngasui ya gong sakne ni ne biar. Uwa da iya le lue ee teya ni, le da waza lao shi de ngā ta gong tau lai bian yo. Ngā jo a jo bi lo mui ni na be biu. Ngā su iya le gao bi lo a juwa waza lai de biu. Dilo nebe uwa da aro tu ee teya ni, a saariu dukhu bi dukhu tau jui. Ngā su iya le tau tu miya a gong gao saaro ra be. Jo do le toro lani bi biya. Ngā su iya po uin la da la, ta ye bu la da la po. Jo u liya le jo gu miya sa bi biya le. A jo ga le gong yin biya la po. Boi ro ta jian lu le mepsi de u li. Wa vi la ngā gong yin, sao ma la. Sama, agong sama, hehehe. Ngasuya lo sama biarai. Tu lu ini cian ni henui topi ni kerja. Uba dah itu kuku lo ni mau jauh tiba ni biar. Eh tu lu ini sukeh mah henui terlalu telu yam lah biar. Telu ini le nani yam apa? Aku topi dah le nera mampu dah. Ngasuya le saji be sani lah biar. Kau ni topi lo ngah biar dia song lo biar. Nausau no uba dah kondi ya ya biar ngasuyo pelai. Ngasuya lo adi konya u kain le desu me. Tukolong tong da biar dalai dulu pelai lah biar. Adi ramah kalau lori obyo lah biu.
लीजें ना ठोंवां दलाऊ करो ओ सही नी दलो बे चौ दो मा नाम ले राऊ ताबी में लग करो कौन याऊ मलो फूबिया दगो लों वाले यूं करनी आवे हे कला मैं सालो वाई ठट्टो ली गा अरे लो मांग सुई आप जानी दो ले बिया है ना उड़ो चौ कला मो बाऊ चौ गा सुई बा ए जा सुई ले साबे खली नी ने कौन ली रो वा ले गा गा सुई रो तू ले ठे कौन याऊ जी ने ने लड़ू या रससे टो ना ले बिया चौ सा रो कला ते ये ठट्टो भी रो गा सुई बियां फिट्टो भी ठे ना नौ दो मा बे हो बाम ले कला आम ठट्टो दी बे ने गा सुई यां साउ नी रा बिया ताबी में उबा ता जुई रे कौन रो लों वा मसा ये उबियो सा रो प्यो नी ले हे आ मैं मसा ये गा कौन जुई आम अरे छे मा बे कौन या कई ठा रे गा सुई लगा ते फी फी ने लो ला रे बिया बस ना उले फी फी जिन टट तो गा सुई म्यान ना ले टोटो को जाउ नी रे पों मे पी रो बस जी या भोंग ने हा तो म्यान ना रो मलू जिन ने पोंसन म्यू वे बिया उबा ता ई पिन्या ने लो ठा लो तू लक को तू मटा सी नाइ ने पों मे नौ दो कौन या उ बस थे उ ठो तिन लाइ दे बियो तचे वा छा लाइ दे सो यिन मे अतन जे ही ने ठा ओ रो नचे तों जे ला वा पी रो गा सुई या रो तशों शों ने गो वा यो म्यै यी दी रे सी जा ला रे बियो ओमा मे या गा उ तयौ ला सोंग प्या नी दी होला अरी रो मा उबा ता ई या ले मट्टे ये लाइ पी रो गा सुई ये नते उ रो लवा ने फ्यांग ने औ छा लाइ दा फ्यांग ने अतन ही ने दू गा सुई तियौ का रो अशी उ ngai सई जा दवा रे खौं ले ब्यान ठौं ला यो म्यलों पियु म्यसन पियु ने ली बा चौ चौ बा फिट दा ले ब्या बा मा फिट बा उ क्वा वा वा अरी कोन ले उ सट वा गा सुई ले चोंग टोंग टोंग ने कोन सट वा रे ब्या चौ लो ले ती लाइ बी ली तये कला ठ्वत दो पी रो गा सुई ब्यान फिट नी बी सो ला गा सुई या रो कोन ओ 4 5 जे लो सट वा पी रो पियु पियु टट ला रा ब्या दा ने बे तु बी ना ओ वो गने अन छ लाइ दे गा सुई बजा थे या नी अन तम्या आ ले इन जिन यवत नु रे ई बे ब्यो अयवत दे ई बे ठ्वत ला रा दबी लौ टोंग मका उ छिन ने गा मी ने ला ओ सई टाइ जा अन बी मा बे अन यत दो ला ब्या दी रो मा गा सुई ओ मे या रो रा चने लुड़िया ले ते लों नी पाई मोटे सलो डाबो ना टाऊ मो डट दो बी रो टाऊ ठे ना मा डबिन लों पुए नी डे इंजिन बिन बियो ले ओ ट्वे डे क्वा डाने बे अबिन मो डट बी रो पान खू रो ते बिन औक का नी डगो लों मे ने बी रो जबिन नी लैं काउ नी डे कला डियो क्वा ngao ला मो जी अरी कला मा ले अवे सा मपा हु क्वा ए खा मा रो लन कुट डी ले रो पट था डे ngao ले बडू ले सो बी रो अबिन औक सिन ना रो ते गाई मो वा नी छो जा बी रो अबिन औक यौ डो ngao बा फिमन ले मती हु क्वा उबा ताई या यी रे ब्यो असा ताउ मटे कला अंग ह अखु रो वा ताई मोला ग्वा अरा उबा ताई पिन्या ने लौ लाई दा मला ए ले ग्वा दी गों सा जिन ने सोलो इंजिन यवत को हिन लौ पी रो जुई ठे लाई दा हे फोगला मे डो रो वा ताई ला ग्वा ह उबा ताई या रो यी मो नी बी मे चौ डो रो टोटो ली लन नी दा ब्या असा जाई दे कला ते ये या रो म्हत तवा बोंग या रे ब्यो उबा ताई ने ट्वी मा बे इंजिन यवत को हिन म्हन ने ल्वी लाई या दा उ नौ मा चौ लै सैत थे मा ट्वी ट्वी पी रो कला ते ये ये अफिट को ब्योंग ब्योंग मी रे ब्यो तू मा रो हिन नी सो पी रो सा लै रा पलौ पलौ ने तगे रो उबादा यी या पिन्या ने लौ ठा रे तैय्य डी मान ती यिन तू डी लो सा बा मला ब्या पौ मान लौ ता ठक को तों सा लौ को म्यान म्यान लौ पी रो को टोंग मो वा नी तित डी ठान पी रो सिन ला जा रा बो ब्या ញ៉ने नी म सोंग के मा टोंग यू वा नी ल्हे ने ब्यान ठ्वै खै जा रा बो अछो तत फो ने लो अत लो पौ फो वू वा रो ज्वा यौ मा लौ ले या रा बे मला ng सुई या रो ज्वै म श्यो दे उ ब्यो टोंग सिन मा इन जिन मान नी खू ला लाई दी रा डबो ई बे उबादा यी या ले इन जिन यवत डी डटोंग ई बे ब्या उबादा अरे तैय्य यवत डी या भा लौ फो ले ब्या จ่อซ้าบ่เหรอหมอบบ่อูเนาะอะเม้นเน่กัวดีโลเฉิงซอยิงแม่สู่แม่หนูอ่ะช้าต่ออีมะล่ะเอน้อริโอเปียงยูโลกောက်ยูโลโลอะสาจอกดีอีเวจ้วยเนียบีลีดาซอยิงเนาะอะคูโลอินจิ้นยั่วหนูเซ็งๆเลีดิโอน้องๆซิ้นปี้รอแท่จ้วยิงน้อริอ่ะต้าอะซ่าดากัวเอตูโลแลอินจิ้นยั่วกูไจ่จ่าละเลป่าดาบ่อกัวไอ้ย่าน้อก็รอกောက်ยูจี้จ้วยิงมะซ้าจินมูเปียจ่อแลดีนี้โอรอซ้านจินตีดาใบแมอินจิ้นยั่วคูลาบ่อรอเม้ตวาเรบิအင်ဂျင်သားတွေတဲပြီးတော့အင်ဂျင်ပွင့်နေခူးလာတဲ့ကျုပ်တို့လှဲကြီးရနေညိုချင်းလေးဝေးမှာတော့မွေးကြိုင်လို့နေတာပါပဲဗျာကျွန်တော်ချန်နယ်ကနေအခုတင်ဆက်ပေးခဲ့တဲ့ဇလံလေးကတော့စုံထီဥပဒါနဲ့တောင်လုံးကြိုင်တိပန်းဆိုတဲ့ဇလံလေးပဲဖြစ်ပါတယ်နောက်ထပ်လည်းဘလို့စိတ်ဝင်စားဖွယ်ကောင်းတဲ့ဇလံတွေကိုထုတ်လင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ